အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်20ရက်နေ့ကနေလာမယ့်26ရက်နေ့ထိတပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာတွေဟောကြားပေးမှာပါတနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကထာဝရလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ထာဝရလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာသတိထားမယ့်အရာဂယုဆိုင်ရမယ့်အရာကမမျော်လင့်တဲ့ရလဒ်မျိုးတွေရတတ်တယ်မမျော်လင့်တဲ့အပြောင်းလဲလေးဖြစ်တတ်တယ်မထင်မှတ်ထားတဲ့အခြေအနေမျိုးတွေဖြစ်ပေါ်တတ်တာမျိုးဖြစ်တဲ့အတွက်ဒီတစ်ပတ်တာကာလထဲမှာမိမိကကိုမျော်လင့်ထားတဲ့အတိုင်းမျိုးတွေဖြစ်မယ်လို့ကျင်းနေကမှသတ်မှတ်ထားလို့မရဘူးဒီတစ်ပတ်တာကာလထဲမှာမိမိကအလုပ်ကိစ္စအတွက်လှုပ်ထားတယ်မထင်မှတ်ထားတဲ့ရလဒ်တွေရတတ်တယ်အဲ့ဒီရလဒ်ကအကောင်းလားအဆိုးလားဆိုရင်အဆိုးဘက်ကိုနည်းနည်းလေးပါနေတယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်အတော်ကြီးကိုစီစစ်ပြီးတော့မှလောက်ကင်ဖို့လိုအပ်တဲ့ကာလဒီကာလထဲမှာအတော်ကြီးစီစစ်ပြီးလောက်ကင်ဖို့လိုအပ်တယ်လို့ကိုကနေပြီးတော့အရန်အပိုင်ပါဆိုပြီးတော့မျှော်လင့်ထားလို့မရဘူးမထင်မှတ်ထားတဲ့အပြောင်းလဲလေးတွေမမျှော်လင့်တဲ့ရလက်တွေအဲ့လိုမျိုးတွေဖြစ်ပေါ်တတ်တဲ့ကာလပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်လပ်စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းကွင်ထဲကနေပြီးတော့ခွင့်ရိုက်ရှည်ယူလာမျိုးတွေအလုပ်ကနေမထင်မှတ်ထားမဲနဲ့လုတ်ထွက်ရခြင်းမျိုးတွေဖြစ်ပေါ်တတ်တယ်။ပြီးတော့ကိုမလိုချင်တဲ့နေရာ၊ကိုမသွားချင်တဲ့နေရာအဲ့ဒီနေရာမျိုးတွေကိုကင်တွယ်ရတတ်တယ်၊ပြောင်းရွှေ့ရတတ်တယ်။အဲ့တော့ဒီဘက်တာကာလာမှာတနင်္ဂနွေသားသမီးတွေအနေနဲ့လုပ်ငန်းကွင်ထဲပတ်သက်ရင်ကိုအနေနဲ့တိတ်ပြီးတော့အဆင်မပြေတတ်တဲ့ကာလာမျိုးဖြစ်နေတယ်။အဆင်မပြေတတ်တဲ့ကာလာမျိုးဖြစ်နေတော့အဲ့ဒီကြုံတွေ့ရတဲ့အရာတွေကိုဆန့်ကျင်ဘက်တွေပြုလုပ်ရမှလား၊သွားလုပ်လို့မရဘူး၊ပိုးဆိုးသွားလိမ့်မယ်။ဒီဘက်တာကာလာမှာတနင်္ဂနွေသားသမီးတွေနဲ့ကြုံတွေ့ရတဲ့အရာကိုကောင်းစွာလက်ခံနိုင်ဖို့လိုတယ်။မိမိနေနဲ့အဲ့ဒီလိုလက်ခံလိုက်မယ်ဆိုရင်နောက်ပိုင်းမှာတော့အဆင်ပြေသွားလိမ့်မယ်။လက်ရှိကာလမှာတော့ကိုယ်အနေနဲ့ခက်ခဲပြင်မယ်။အဲ့ဒီအခက်ခဲကိုပဲကောင်းစွာလက်ခံနိုင်ဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်။ပြီးတော့တနင်္ဂနွေသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာစွန့်စားပြီးတော့လုတ်ကင်တဲ့အရာမျိုးစွန့်စားပြီးတော့လုတ်ကင်တဲ့အရာမျိုးတွေဆိုရင်တော့ရင်းနှီးမြှုပ်နှံတင့်တယ်။အဲ့ဒီလိုမဟုတ်ဘူး။ရှည်ရှည်ပလန်နေရှည်ရှည်စီမံကိန်းနေနဲ့တွားတဲ့အရာမျိုးဆိုရင်တော့မလောက်ကင်တင်နေတဲ့ကာလဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလမှာငွေကြေးအထွက်များနေလိမ့်မယ်။အဝင်ကနည်းနေဖို့ရှိတဲ့ကာလ။ပြီးတော့ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလမှာပညာရေးကိစ္စတွေအင်တာဗျူးကိစ္စတွေကောင်းမွန်တဲ့ရလဒ်တွေရဖို့ရှိပါတယ်။မိမိအနေနဲ့ဖြေဆိုတင်တဲ့ကာလဖြစ်ပါတယ်။နိုင်ငံခြားသွားမယ်ဆိုရင်တော့ဒီတစ်ပတ်တာကာလမှာမဆပါနဲ့ဘူး။ဒီတစ်ပတ်တာကာလဟာမိမိအတွက်နိုင်ငံခြားကန်တဲ့ပတ်သက်ရင်ညံ့နေတဲ့ကာလဖြစ်လို့စတင်လို့မကောင်းသေးတဲ့ကာလလည်းဖြစ်ပါတယ်ပြီးတော့ကျမ်းမာရေးအနေနဲ့ကတနင်္ဂနွေသားသမီးရဲ့အနေနဲ့သွေးပေါင်ကျတဲ့ဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးရဲ့အနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအချစ်ဟောင်းနေနဲ့ပြန်လဲစုံစည်းရတတ်တယ်မိမိအနေနဲ့အရင်အဆက်အသွယ်တွေပြတ်တောက်နေတယ်တယောက်တယောက်လမ်းခွဲထားတယ်အဲ့ဒီလိုမျိုးချစ်သူမျိုးတွေနဲ့ပြန်အဆက်အသွယ်ရတာမျိုးပြန်လဲပြီးတော့ပတ်သက်ရတာမျိုးတွေဖြစ်ပေါ်တတ်တယ်အဲ့ဒီလိုမျိုးပြန်လဲပတ်သက်ခြင်းကြောင့်လက်ရှိချစ်သူရည်သားရှိနေတဲ့သူမျိုးတွေဆိုရင်တော့ပြဿနာလေးတွေပေါ်ပေါ်ဖို့ရှိတယ်။အဲ့ဒီအရင်လူတွေနဲ့ပတ်သက်တဲ့အတွက်အဲ့ဒီကိစ္စတွေဖြေရှင်းရတာမျိုးကြောင့်ပြဿနာကြီးမားမားတွေပေါ်ပေါက်တတ်ပါတယ်။ပြီးတော့အိမ်တော်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာအရင်ကလင်မယားနှစ်ယောက်တိုင်ပြီးလုတ်ကင်ထားတဲ့အကြံစီတွေစိတ်ကူးတွေအထမြောက်ဖို့ရှိတဲ့ကာလဒီတစ်ပတ်တာကာလထဲမှာမိမိကြံစီထားတဲ့စိတ်ကူးတွေကအထမြောက်ဖို့ရှိတဲ့ကာလဖြစ်တဲ့အတွက်အိမ်တော်ရေးမှာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းရဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေနဲ့6နဲ့3ညကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတို့ကိုမဟုတ်ဘဲတည်သာတို့မျိုးမျိုးကျွေးမွေးဒါနပြုပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကတెంပရလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်။တెంပရလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုမျောလင့်ထားတဲ့အရာတွေကိုစိတ်ကူးထားတဲ့အရာတွေကိုလိုချင်တဲ့အရာတွေကဖြစ်မြောက်တော့မယ်။ဖြစ်ဖို့အတွက်ကိုတော့ခဏလေးအချိန်ဆောင်ဆိုင်ခိုင်းထားတယ်။အဓိကကမိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာဆောင်ဆိုင်ခြင်းတည်ခံခြင်းအဲ့ဒီအရာကကိုကိုကောင်းကျိုးတွေစီခေါ်သွားမှာအဲ့လိုမဟုတ်ဘူးကိုကအရန်ကြီးကိုအလောတကြီးနဲ့ဆုံးဖြတ်ချက်တွေချလိုက်တာမျိုးလှုပ်ဆိုင်လိုက်တဲ့အရာမျိုးတွေအဲ့လိုမျိုးတွေဆိုရင်ကတော့စနောင်းလိုမျိုးရလက်ကမကောင်းတာမျိုးတော့မဟုတ်ဘူးဒါပေမဲ့ပြည့်ပြည့်ဝဝမရတတ်တာမျိုးအဲ့တော့ဒီတစ်ပတ်တာကာလမှာတနင်္လာသားသမီးတွေအနေနဲ့ဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်လပ်စားတနင်္လာသားသမီးတွေအနေနဲ့လုပ်ငန်းကွင်ထဲမှာကိုကအမှယာရုတို့ဘုတ်တို့ဖြေထားတယ်ဒါမှမဟုတ်နေရာကောင်းတဲ့အတွက်ကိုဖြေဆိုထားတယ်ပြောထားတယ်ဆိုထားတယ်
အဲ့လိုမျိုးဆိုရင်မကြခင်ရတော့မယ်ရဖို့အတွက်ကိုခဏလေးဆောင်းနိုင်ဖို့ပဲလိုတော့တယ်အရင်အလောတကြီးဆုံးဖြတ်စရာမလိုဘူးအလောတကြီးတွားပြီးတော့ကျွန်မပြောထားတဲ့ကိစ္စမရသေးဘူးလားကျွန်တော်ပြောထားတဲ့ကိစ္စမရသေးဘူးလားအဲ့လိုတွားလို့လို့မရဘူးမိမိအနေနဲ့ဒီကလာလေးမှာခဏလေးဆောင်းနိုင်ဖို့ပဲလိုတယ်ဆောင်းနိုင်လိုက်မယ်ဆိုရင်ကိုယ်စီကိုပြည့်ပြည့်ဝဝရလက်ကောင်းနေရဖို့ရှိပါတယ်ပြီးတော့တနေ့အသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကို80ရာခိုင်နှုန်းလောက်ထိဖော်ဆောင်တဲ့ကာလလည်းဖြစ်ပါတယ်ငွေကြေးကန်နဲ့ပတ်သက်ရင်တော့တနေ့အသားသမီးတွေနဲ့ဒီတစ်ပတ်တာကာလမှာငွေကြေးကန်က85လောက်ထိရာခိုင်နှုန်းလောက်ထိကန်ကောင်းနေတဲ့ကာလဖြစ်ပါတယ်မိမိအနေနဲ့အဲ့ဒီထဲကနေမှရာခိုင်နှုန်း30လောက်ကအထွက်ပြန်ပြီးတော့ဖြစ်နေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့တနေ့အသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလမှာမိမိအနေနဲ့ကိုစဉ်းစားထားတဲ့အရာကိုလုပ်မယ်လို့ကြံစီထားတဲ့အရာတွေကိုစွန့်စားပြီးလုပ်ကြတဲ့နေ။အရင်ကြီးကိုသွားပြီးတော့ကိုကချင့်ချိန်တာမျိုးတွေသွားလုပ်မယ်ဆိုဒါကရှေ့ပိုင်းကအဟောတွေနဲ့တော့နည်းနည်းလေးဆန့်ကျင်ဘက်ဖြစ်တယ်။ဒါကရင်းနှီးမြှုပ်နှံခြင်းတစ်မျိုးပဲပြောတာ။ကျန်တဲ့ကိစ္စတွေနဲ့မဆိုင်ဘူး။ရင်းနှီးမြှုပ်နှံခြင်းနဲ့ပတ်သက်တဲ့ရင်တော့စွန့်စွန့်စားစားနဲ့လုပ်ကင်ဖို့အရေးကြီးတယ်။ဆုံးဖြတ်ချက်ကိုမြန်မြန်ချမှတ်ပြီးတော့လုပ်ကင်ဖို့အရေးကြီးတယ်။အဲ့ဒါဆိုရင်ပို့ပြီးတော့ကိုယ့်ရဲ့ရင်းနှီးမြှုပ်နှံမှုအပိုင်းတွေမှာအားကောင်းဖို့ရှိတဲ့ကာလဖြစ်ပါတယ်။ပြီးတော့တနင်္ဂနွေသားသမီးပညာရေး sorry တနင်္ဂနွေသားသမီးပညာရေးကိစ္စ interview ကိစ္စဖြေဆိုခြင်းနဲ့တူတယ်ဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာပညာရေး interview ကိစ္စတွေကအနှဲငယ်ကြံ့ကြာတာမျိုးနှောင့်နှေးတာမျိုးတွေဖြစ်ဖို့ရှိပါတယ်ဖြစ်နိုင်မယ်ဆိုတော့ဒီတစ်ပတ်တာကာလထဲမှာစတင်လို့မတင်သေးတဲ့ကာလတွေဖြစ်ပါတယ်နိုင်ငံခြားတွားမယ်လို့ကြံစီထားတာမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာဆ ਾਇ ရဌာနပိုင်းနဲ့ပတ်သက်ရင်အရန်ကိုကောင်းမွန်တဲ့ကာလဖြစ်ပါတယ်တကယ်တကယ်တွားဖို့အတွက်ကိစ္စမျိုးတွေကတော့အဆင်မပြေသေးပါဘူးဆ ਾਇ ရဌာနပိုင်းပဲကောင်းမွန်တယ်လို့ပြောတာပါနော်ကျမိုင်းနဲ့ပတ်သက်တော့တဏှာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအဆုတ်အေးမိတာမျိုးချောင်းဆိုးတာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလအထက်မှာဝေဝါးနေတယ်ဝေဝါးနေတယ်ဆိုတာကသူနဲ့ကိုနဲ့ရှေ့ဆက်ဖို့အဆင်ပြေပါမလားကိုချစ်သူနဲ့ကိုနဲ့ငါတို့တွားနေတဲ့လမ်းကြောင်းကရီမန်းချက်ပန်းနိုင်အတိုင်းဟုတ်ရဲ့လားတယောက်နဲ့တယောက်ရှေ့ဆက်လို့ရောဖြစ်ပါမလားအဲ့ဒီလိုမျိုးမေကွန်းဖြစ်မလားဘာမလားညာမလားဆိုတဲ့မေကွန်းလာပေါင်းများစွာနဲ့ဝေဝါးနေတတ်တဲ့ကာလဒီတစ်ပတ်တာကာလထဲမှာတခုအကြံဉာဏ်ပေးချင်တာကငယ်ရွယ်သူတွေအနေနဲ့အခြေရေးပိုင်းမှာဆုံးဖြတ်ချက်တွေကိုအရန်ကာရောတော်မလုပ်လိုက်နဲ့အဲ့ဒီလိုဆုံးဖြတ်လိုက်ရင်အမားဘက်ကိုဥတည်သွားတတ်ပါတယ်ပြီးတော့အိမ်အောင်တဲ့တနင်္လာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာပျော်ရွှင်စရာတွေကြုံရဖို့ရှိတယ်မိမိအနေနဲ့မထင်ထားဘဲနဲ့ပျော်ရွှင်နဲ့ဖြတ်တန်းရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ဒါပေမဲ့နောက်ွယ်မှာသူကဖြည့်ရှင်းစရာလေးတစ်ခုရှိရဆိုတဲ့ဟာလေးကိုတော့ပြောပြထားပါတယ်နော်အဲ့တော့ပြောရှင်စရာနဲ့တော့တွေ့ဖို့ရှိတယ်ဒါပေမဲ့ဖြည့်ရှင်းစရာလေးအနည်းငယ်ရှိတယ်အဲ့ဒီဖြည့်ရှင်းစရာမသိကြအောင်ဆောင်လာလို့မေ့ထားလို့ရတဲ့အရာမျိုးဖြစ်ပါတယ်ဖြည့်ထုံးမယ်ဆိုတော့တနင်္လာသားသမီးတွေနဲ့၄နဲ့၉ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ဖုံးကြီးတစ်ပါးပါကိုမိမိအနေနဲ့ဆွန်ဆွန်ဟင်လောင်းလူပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိစေမှာဖြစ်ပါတယ်ဗျာအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကဗျာကသဆန်းလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေပါတယ်သဆန်းလို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့မမျောလင့်ထားတဲ့ပျော်ရွှင်စရာတွေမမျောလင့်ထားတဲ့ရလက်ကောင်တွေရဖို့ရှိတယ်ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးတွေကကံကောင်းနေတဲ့ကာလလို့ပြောလို့ရတယ်တစ်ခုရှိတာကကံကောင်းနေတဲ့အရာတွေကိုဆွန်းဆန်တဲ့ကိုကြွက်ချေရောဆိုတဲ့လိုမျိုးမိမိကကံစိုးတဲ့အပြုတ်မှုတွေတော့တွားလို့လို့မရဘူးဘလို့အပြုတ်မှုမျိုးကိုလည်းဆိုရင်အဓိကကအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးခဲ့တဲ့သူတွေကိုသွားပြီးတော့ပြင်မာတာမျိုးနှုံနဲ့ဖြစ်စေစိတ်နဲ့ဖြစ်စေလုံးဝလုပ်လို့မရဘူးအဲ့ဒီလိုမျိုးသွားလုပ်လိုက်မိမယ်ဆိုရင်ဒီတစ်ပတ်တာကာလကိုရရှိမဲ့ကံကောင်းခြင်းတွေကလွဲဖယ်သွားတတ်တယ်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့မိမိကကြီးခဲ့တဲ့သူတွေကိုပြောလိုက်မိတယ်ဆိုလိုက်မိတယ်ဆိုရင်လည်းချက်ချင်းတောင်းပန်လိုက်နော်အဲ့ဒါဆိုရင်ဒီတစ်ပတ်တာကာလထဲမှာကံကောင်းခြင်းတွေရလက်ကောင်းတွေရဖို့ရှိပါတယ်မိမိလုတ်ကင်နေရတဲ့အရာတွေကိုဖြစ်ချင်တဲ့အရာတွေပြည့်ဝဖို့ရှိတယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာမမျောလင့်မဲ့နဲ့စကားများတာမျိုးအဆုတ်ဆက်ခံရတာမျိုးတွေကြုံရတတ်တယ်ဒါပေမဲ့အဲ့ဒီကိစ္စကကြီးမားမားတော့မဟုတ်ဘူးမိမိအနေနဲ့ခဏလေးပဲပြန်ပြီးတော့အဆင်ပြေသွားဖို့ရှိပါတယ်ကိုယ်ပိုင်လုပ်ငန်းလုတ်ကင်နေတဲ့အင်္ဂါသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာချက်ရအစ်စ်ဝင်တာမျိုးတွေရှယ်ယာအစ်စ်လုတ်ဖို့အတွက်ကမ်းလှမ်းတာမျိုးတွေခံရဖို့ရှိတယ်အဲ့ဒီလိုမျိုးတွေခံရရင်ကြုံရတယ်ဆိုရင်မိမိနဲ့လက်ခံတင်ပါတယ်စက်တူကိစ္စတွေရှယ်ယာတွေကိုလက်ခံတင်ပြီးတော့လုတ်ကန်တင်တဲ့ကာလလည်းဖြစ်ပါတယ်ပြီးတော့အင်္ဂါသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအမြန်ဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်
ပညာရေးကိစ္စအင်တာဗျူးကိစ္စနဲ့ပတ်သက်ရင်တော့ဒီတပတ်တာကာလဟာအင်တာဗျူးကိစ္စတွေအတွက်ကတော့ကိုယ့်အတွက်ကောင်းတယ်အင်တာဗျူးကိစ္စတွေမှန်တယ်များအလုပ်အတွက်ပဲဖြစ်ဖြစ်နော်ဘလို့အင်တာဗျူးပဲဖြစ်ဖြစ်ကိုယ့်အတွက်ကောင်းမွန်တယ်ပညာရေးပိုင်းနဲ့ပတ်သက်ရင်တော့ဒီတပတ်တာကာလဟာဆောင်ပွဲတွေပဲဖြည့်ဆုံးမယ်ဆိုရင်နော်အာယုံစူးစိုက်ထားနိုင်မှသာအောင်မြင်ဖို့ရှိတယ်အဲ့လိုမဟုတ်ရင်နော်မအောင်မြင်နိုင်တဲ့ကာလလည်းဖြစ်ပါတယ်နိုင်ငံခြားတော့ဘုတ်ကြံရနေတဲ့သူမျိုးတွေဆိုရင်တော့ဒီတပတ်တာကာလတွေမှာလုံးဝမလုပ်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကျမ်းမာရေးကအေးမိတာမျိုးနှာစီးတာမျိုးအဲ့ဒီလိုဝေဒနာအသေးစားလောက်လေးတော့ရှိဖို့ဖြစ်ဖို့ရှိပါတယ်။ငွေကြေးကံနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေနဲ့ဒီတပတ်တာကာလငွေကြေးကံကောင်းနေတဲ့ကာလလည်းဖြစ်ပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ကိုယ့်ချစ်သူရဲ့ကိုယ့်အပေါ်ကိုထိန်းချုပ်ခြင်းတွေသူ့ရဲ့အကြိုက်အတိုင်းကိုယ်ကလိုက်ပါလှုပ်ဆောင်ပေးရတဲ့ခြင်းမျိုးတွေခံရဖို့ရှိတယ်။အဲ့ဒီတော့ဒီတပတ်တာကာလထဲမှာမိမိအနေနဲ့တစ်ဖက်သက်လိုက်လျောနေရတာမျိုးတစ်ဖက်ကနားလည်မှုမရှိတာမျိုးကြောင့်ကိုယ်အနေနဲ့စိတ်ပင်ပန်းရတာမျိုးတွေဖြစ်ရတတ်တယ်။အဲ့တော့ငယ်ရွယ်သူတွေအနေနဲ့ဒီတစ်ဖက်တာကာလထဲမှာအခြေအနေပတ်သက်ရင်စိတ်ပင်ပန်းရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ဖက်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ရင်မိမိအိမ်အောင်ပဲကျန်းမာရေးချူကြတာမျိုးကြောင့်အနေငယ်စိတ်ညစ်ရဖို့စိတ်ဆင်းရဲရဖို့ရှိပါတယ်။ထီထုံးမယ်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့လေးနဲ့တစ်ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖေရမှာလက်ဖက်ရည်ဖေရကိုလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာဘုဒ္ဓဟူသားသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကဗျာကပုတ်လို့ခေါ်တဲ့နမိတ်ကဗျာကြီးဆိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကဗျာကြီးဆိုးနေတာဖြစ်တဲ့အတွက်ဘုဒ္ဓဟူသားသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ကိုမျှော်လင့်ထားတဲ့အရာတွေဖြစ်ဖို့အတွက်ကိုဒီတပတ်တာကာလအခြေတည်တယ်လို့ပြောလို့ရတယ်။အဲ့တော့အခြေတည်ဆိုတော့ကိုဖြစ်ချင်တဲ့အရာတွေကိုကလုပ်ငန်းဝင်လုပ်တယ်အလုပ်ကံတွေလုပ်ထားတယ်ရင်းနှီးမြှုပ်နှံထားတာပဲဖြစ်ဖြစ်ကိုဖြစ်ချင်တဲ့အရာတခုအတွက်ဟိုပေးဆက်ထားတာပဲဖြစ်ဖြစ်ဒီတပတ်တာကာလထဲကတကယ်ကိုရကျင်တဲ့ရလက်အတွက်ကိုအခြေတည်တဲ့ကာလအဲ့တော့အခြေတည်တဲ့ကာလဆိုတော့ချက်ချင်းတော့မရသေးဘူး။ဒါပေမဲ့ကျင်းနေတယ်ဒီတပတ်တာကာလရဲ့အဖြစ်ကနောက်တစ်ချိန်မှာကောင်းမွန်တဲ့ရလက်ကျင်းနေရဖို့ရှိတယ်။အဲ့တော့ဒီတပတ်တာကာလထဲမှာအလုပ်တခုကိုစတင်လိုက်တယ်ချက်ချင်းတော့အဖြစ်အတိအကျဒီတစ်ပတ်တာကာလထဲမှာအဖြစ်မပေါ်ဘူး။ဒါပေမဲ့နောက်တစ်ချိန်မှာကျင်းတဲ့ရလက်ကောင်ရဖို့ရှိတယ်။အဲ့တော့ဘုရုသားသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာရလက်ကောင်တွေကိုရဖို့အတွက်အခြေတည်တဲ့ကာလဖြစ်တဲ့အတွက်မိမိလိုချင်တဲ့အရာကိုဖြစ်ချင်တဲ့အရာတွေကိုဒီတစ်ပတ်တာကာလထဲမှာအစပြုတင်တယ်။ဝန်ထမ်းတွေအခြေခံလူရန်စားတွေကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့ဘုရုသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအထက်လူကြီးတွေရဲ့ဖိအားပေးခြင်းမျိုးလေးတွေအနေငယ်ခံရတတ်တယ်လို့ချီးမွမ်းခြင်းမျိုးလည်းခံရတတ်တယ်။ဖျားပေးခြင်းရောချီးမွမ်းခြင်းရောနှစ်မျိုးလုံးတွဲဖက်ပြီးတော့ခံရတတ်တဲ့ကာလပြီးတော့ဘုရုဥသာမီရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ဒီဘက်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုမစတင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ငွေကြေးကံနဲ့ပတ်သက်ရင်တော့ဘုရုဥသာမီတွေနဲ့ငွေကြေးကံက60 40လောက်ပဲရှိတယ်60 40ဆိုတာရာခိုင်နှုန်း60အဝင်ရှိသလိုအထွက်က40လောက်ထိရှိနေတယ်အဲ့တော့အဝင်နဲ့အထွက်ကတိတ်ပြီးတော့မတိမ်မရင်ဖြစ်နေတတ်တဲ့ကာလဖြစ်ပါတယ်။ပြီးတော့ဗုဒ္ဓဟူးသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြည့်ဆို့မဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာအရန်ကိုကောင်းမွန်တဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စတွေအင်တာဗျူးကိစ္စတွေအမြန်သတင်းတင်တဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားသွားမယ်လို့ကြံစီထားတာမျိုးရှိတယ်ဆိုရင်တော့လူကြီးမိဘတွေမောင်ဘွားတွေရဲ့တားမြစ်ချင်းကြောင့်ကြံ့ကြဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ကျမရင်းနဲ့ပတ်သက်ရင်တော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ခေါင်းကိုက်တာမျိုးအာယုံကျောနဲ့ပတ်သက်တဲ့ဝေဒနာလေးတွေကြီးဆိုင်ဖို့လိုပါတယ်။ငယ်ရွယ်သူဗုဒ္ဓဟူးသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအမှားမခံတဲ့ကာလတယောက်နဲ့တယောက်စကားတွေများတတ်တယ်ပြဿနာတွေဖြစ်တတ်တယ်နည်းနည်းလေးစကားလေးမှားလိုက်တာနဲ့ပြဿနာဘက်စီကိုဆွဲခေါ်သွားခံရတတ်တယ်အဲ့ဒီလိုကာလဖြစ်တဲ့အတွက်အတတ်နိုင်ဆုံးသတိပြုစင်ကြီးပြီးတော့တယောက်နဲ့တယောက်ပြောဆိုဆက်ဆံဖို့လိုတဲ့ကာလလည်းဖြစ်ပါတယ်အိမ်အောင်တဲ့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ်လုံးဆရာရှိတဲ့အရာလေးတွေကိုမှန်မှန်လုပ်ကင်သွားရုံနဲ့အိမ်အောင်ရေးမှာဘာပြဿနာမှာအခုထက်မှရှိမဲ့ကာလမျိုးမဟုတ်ပါဘူးအေးစေးစေးဖြတ်တန်းဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့ဗုဒ္ဓဟူးသားသမီးတွေနဲ့9နဲ့3ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကိုယ့်အိမ်အနီးအနားမှာရှိတဲ့ခွေးအစာကျွေးပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာကြတာပဲသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကဗျာကသဖူးလို့ခေါ်တဲ့နမိတ်ကဗျာကြီးဆိုးနေပါတယ်။သဖူးလို့ခေါ်တဲ့နမိတ်ကဗျာကြီးဆိုးနေတာဖြစ်တဲ့အတွက်ကြတာပဲသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ကိုဘာလုပ်ရမလဲစဉ်းစားရကြက်တယ်စဉ်းစားရခက်တယ်အဲ့ဒီလိုကာလမိမိနေလမ်းပြောက်သလိုမျိုးတွေခံစားရတာမျိုးကိုကလှုပ်ချင်တာကတစ်မျိုး
တကယ်ကြုံတွေ့နေရတဲ့ဖြစ်နေတဲ့အရာတွေရတမျိုးအဲ့ဒီအခါကျတော့လှုပ်ချင်တာနဲ့တွေ့နေရတဲ့အရာနဲ့တလွဲစီဖြစ်တော့ဘာကိုလှုပ်လို့လှုပ်ရမှန်းမသိတာမျိုးတွေ့နေရတဲ့အတိုင်းပဲလိုက်ရမလို့လို့လှုပ်ချင်တဲ့အရာကိုပဲပုံဖော်ရမလို့လို့အဲ့လိုမျိုးတွေဖြစ်နေတယ်အဲ့တော့အဓိကကဆုံးဖြတ်ချက်တွေအတွေ့တွေဝေဝါးနေတဲ့ကာလဖြစ်ပါပြီးတော့ကြာသာပေးသားသမီးဝန်ထမ်းတွေကိုယ်ပိုင်လုပ်ငန်းလုပ်ကန်နေရတဲ့သူတွေအဲ့ဒီအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလုပ်ကန်နေရတဲ့အရာတွေကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာမထင်မှတ်ထားပဲနဲ့ပြဿနာပေါ်ပေါက်တတ်တယ်။အဲ့ဒီပြဿနာကကိုယ်လှုပ်တာထက်ဆိုင်ရင်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းအတိသူတို့လုပ်ကင်လိုက်တဲ့အရာကိုကိုကနေပြီးတော့ကြားဝင်ပြီးတော့ဖြေရှင်းရတာမျိုးတွေဖြစ်နေတတ်တယ်။အဲ့တော့ဘို့တို့ကြာသာပေးသားသမီးတွေအနေနဲ့ဒီဘက်တာကာလအထဲမှာလုပ်ငန်းခွင်ထဲမှာဖြစ်နိုင်မယ်ဆိုရင်ကိုယ်ကင်တွေရတဲ့အရာတာဝန်ယူထားတဲ့အရာတွေကိုတခြားသူကိုလုပ်ခိုင်းတာမျိုးလုပ်ကင်ခိုင်းတာမျိုးတွေမလုပ်သင့်သေးတဲ့ကာလမလုပ်ခိုင်းသင့်တဲ့ကာလဖြစ်ပါတယ်။ပြီးတော့ကြာသာပေးသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုရင်တော့ဒီတစ်ပတ်တာကာလမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်ကိုမလုပ်ကင်တင်သေးပါဘူးပြီးတော့ရင်းနှီးမြှုပ်နှံနေတဲ့အရင်းနှီးပိုင်းနဲ့ပတ်သက်ပြီးလုပ်ကင်နေတဲ့သူတွေအနေနဲ့ငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲလေးပြဿနာလေးအကြက်တဲလေးပေါ်ပေါက်ဖို့ရှိတဲ့ကာလဖြစ်ပါတယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်ကိုယ်မှာရှိတဲ့အရာမဟုတ်ဘဲတခြားကနေဆွဲပြီးလုပ်တာမျိုးတွေကိုရှောင်ရှားတင်တဲ့ကာလဖြစ်ပါတယ်ပြီးတော့ကြာသာပေးသားသမီးငွေကြေးကံနဲ့ပတ်သက်ရင်တော့အစိုးရပြောသလိုငွေကြေးကံတိုက်ပြီးတော့မကောင်းတဲ့ကာလမျိုးလည်းဖြစ်ပါတယ်။နိုင်ငံခြားသွားဖို့ကြံရနေတဲ့သူမျိုးတွေကတော့ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားခီးကိစ္စတွေအများဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စတွေအင်တာဗျူးကိစ္စတွေမလုပ်ကင်တင်သေးပါဘူး။လုပ်ကင်မယ်ဆိုရင်ရလက်မကောင်းတဲ့ကာလဖြစ်လို့ပါပဲ။ကျန်းမာရေးနဲ့ပတ်သက်ရင်တော့ကြာသာပေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပခုံးနာကျင်တာမျိုးတွေခြေလက်နာကျင်တာမျိုးတွေအဲ့ဒီလိုမျိုးဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူကြာသာပေးသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကိုယ့်ဘက်ကကြီးပဲအပေးတသက်ဖြစ်နေတာမျိုးကိုယ့်ကိုပြန်ပြီးတော့နားလည်မှုမရှိတဲ့အတွက်မိမိအနေနဲ့ခံစားရဖို့ရှိတဲ့ကာလဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီပြဿနာကအကြာကြီးဖြစ်ဖို့တော့မရှိပါဘူးခဏပါပဲပြီးရင်ပြန်အဆင်ပြေသွားပါလိမ့်မယ်။အိမ်အောင်တဲ့ကြာသာပေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာအိမ်အောင်ရေးနဲ့ပတ်သက်ရင်ငွေကြေးကံကိုအကြောင်းပြုပြီးတော့တရားနဲ့တရားအနှဲငယ်စကားများဖို့ရှိပါတယ်။ဖြီးထိုးမယ်ဆိုတော့ကြာသာပေးသားသမီးတွေအနေနဲ့နှစ်နဲ့လေးကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကတော့ကိုယ့်အိမ်အနီးအနားမှာရှိတဲ့ခွေးအစာကျွေးပေး။ပြီးသွားရင်ကိုယ့်ရဲ့အိမ်ဖျားစင်မှာတောက်တော်ရေး6ခွက်ဖျားကိုလှူဒန်းပေး။နံပါတ်1ကခွေးအစာကျွေးရမယ်။ပြီးရင်တောက်တော်ရေး6ခွက်ဖျားကိုလှူဒန်းပေးရမယ်။အဲ့ဒီလိုမျိုးပြုလုပ်ရမယ်ဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာ။အခုထပ်မပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်။တောက်ကြသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြက Cherryot ခေါ်တဲ့နမိတ်ကပြက်ကြီးဆိုးနေပါတယ်။ Cherryot ခေါ်တဲ့နမိတ်ကပြက်ကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာမိမိအနေနဲ့ကိုရှိမှန်းထားတဲ့အရာတွေကိုသွားကျင်တဲ့အရာတွေအတွက်ဇွဲလုံးလာကအရေးကြီးတယ်ဒီတစ်ပတ်တာကာလထဲမှာကိုဖြစ်ချင်တဲ့အရာတွေကိုဖြစ်မြောက်ဖို့ဆိုရင်မိမိရဲ့ဇွဲတွေလုံလာဝရိယတွေအဲ့ဒီဟာတွေကိုလုံးဝရှော့ချလို့မရဘူးကိုကအနှဲငယ်လေးရှော့ချလိုက်တာနဲ့ကိုဖြစ်ချင်တဲ့အရာနဲ့လွဲချော်သွားတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာရလက်ကောင်းနေရဖို့ကိုဖြစ်ချင်တဲ့အရာတွေပန်းနိုင်တွေကိုရရှိဖို့ဆိုရင်ဇွဲလုံလာဝရိယအားစိုက်ဖို့လိုတယ်အဲ့ဒီလိုအားစိုက်မယ်ဆိုရင်ကျင်းတွေကမှဖြစ်မြောက်ဖို့ရှိတဲ့ကာလဖြစ်ပါတယ်ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်လက်စားတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဝန်ထမ်းတွေအနေနဲ့ရုံးပိုင်းဆိုင်ရာထဲမှာဌာနအဝေးမျိုးတွေကိုတွားရောက်ပြီးတော့ပူတွဲတွားရောက်လုပ်ကင်ပေးရတာမျိုးခိတ္တယာယီတာဝန်ထမ်းဆောင်ပေးရတာမျိုးအလုပ်ကနေလွတ်လို့နေတွေကိုခီးထွက်ရတာမျိုးတွေကြုံရဖို့ရှိတယ်မိမိအနေနဲ့မတွားခြင်းလို့ဆိုပြီးတော့ဆန့်ကျင်လိုက်မယ်ဆိုရင်လူကြီးတွေရဲ့အညှိုးထားခြင်းမျိုးမျက်မှန်ရှာခြင်းမျိုးတွေကြုံရတတ်ပါတယ်ဖြစ်နိုင်မယ်ဆိုရင်တော့လက်ရှိတွားတဲ့ကိစ္စကကိုယ့်အတွက်ကောင်းမွန်တဲ့ရလမျိုးတွေရဖို့ရှိတဲ့အတွက်သွားတာမျိုးကသွားတဲ့နဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့တောက်ကြသားသမီးကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေဆိုတော့ဒီကဘက်တာကာလမှာလုပ်ငန်းခွင်ထဲမှာအတိုက်ခိုက်နေတဲ့ပေါ်တတ်တဲ့မိမိရဲ့လုပ်ငန်းကိုတိုက်ခိုက်တာမျိုးတွေကြုံရတတ်တဲ့ကာလဖြစ်ပါတယ်။သတိပြုဖို့လိုပါတယ်။ငွေကြေးကံနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေနဲ့ဒီကဘက်တာကာလထဲမှာငွေကြေးကံကညံ့နေတဲ့ကာလလို့ပြောလို့ရပါတယ်။ရှားကင်တုံး40လောက်ထိညံ့နေတဲ့ကာလဖြစ်တဲ့အတွက်အရင်စုံစားမဲ့ကိစ္စမျိုးတွေဘာမှမလုပ်ကင်တင်သေးတဲ့ကာလဖြစ်ပါတယ်။ပြီးတော့တောက်ကြသားမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေကောင်းမွန်တဲ့ကာလမဟုတ်တဲ့အတွက်မစတင်တင်သေးပါဘူးအလုပ်လျှောက်မယ်ဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာမလျှောက်တင်သေးတဲ့ကာလဖြစ်ပါတယ်နိုင်ငံခြားတော့ဖို့ကြံရနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားခီးနဲ့ပတ်သက်ရင်အမျိုးသားတူအသက်အရွယ်ကြီးတဲ့ယောက်ျားတူ
သူတို့ကိုအကူအညီတောင်းပြီးသူတို့နဲ့တွဲဖက်ပြီးလုပ်ကိုင်ရင်အဆင်ပြေဖို့ရှိတဲ့ကာလဖြစ်ပါတယ်။ငွေကြေးကန်နဲ့ပတ်သက်ရင်ရှေ့ပိုင်းမှာပြောသလိုရှာကန်တော့40လောက်ထိညံ့နေပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလမှာကိုလက်နာကျင်ကြိုက်ခဲ့တဲ့ဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာကိုယ့်ရဲ့နဲ့ကိုချစ်သူကအရင်ကပြီးခဲ့တဲ့ကာလတွေမှာအဆင်မပြေဖြစ်ခဲ့တာမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအဆင်ပြေခြင်းမျိုးတွေအဆင်ပြေတော့မဲ့ရလက်တွေရဖို့ရှိပါတယ်အဲ့လိုမဟုတ်ဘူးအရင်ကတည်းကအဆင်ပြေခဲ့တယ်အဲ့လိုမျိုးသူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပြဿနာဖြစ်တတ်တယ်အဲ့တော့ဒီတစ်ပတ်တာကာလငယ်ရွယ်သူတွေရဲ့အခြေရေးကံကအရင်ကအခြေအနေတွေနဲ့တက်ဆိုင်နေတယ်အရင်ကကောင်းနေဆိုရင်ဒီတစ်ပတ်တာကာလညံ့မယ်အရင်ကညံ့ခဲ့ရင်ဒီတစ်ပတ်တာကာလမှာကောင်းလိမ့်မယ်အဲ့ဒီလိုအခြေအနေမျိုးတွေကြုံရဖို့ရှိပါတယ်။အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ရက်ဝင်းနဲ့ပတ်သက်ပြီးတော့စိတ်မကောင်းစရာဝမ်းနည်းစရာသတင်းမျိုးတွေကြားပါတတ်ပါတယ်။မိမိတို့အိမ်အောင်တဲ့ကိုယ့်ရဲ့ဇနီးမယားအိခင်မောကိုယ့်ရဲ့လင်မယားနဲ့အဓိကတက်ဆိုင်တဲ့ရက်ဝင်းနဲ့ဆိုင်တဲ့သတင်းမျိုးတွေကြားတတ်ပါတယ်နော်။ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးတွေနဲ့ခွန်နဲ့နှစ်ကိုပေါအောင်ထိုးပေးပါ။ရဲရဲအနေနဲ့ကတော့ကိုယ့်ရဲ့အိမ်အနီးအနားမှာရှိတဲ့ဖျားတက်ဆူဆူကိုတွားပြီးတော့ကိုယ့်ရဲ့မွေးနံထောင်မှာတပြေပန်း6ညွန့်ဖျားကိုလှူဒန်းပြီးတော့ကိုယ့်ရဲ့လူအိမ်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာ။စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ်ပြားကသဆန်းလို့ခေါ်တဲ့နမိတ်ကပ်ပြားကြီးဆိုးနေပါတယ်။သဆန်းလို့ခေါ်တဲ့နမိတ်ကပ်ပြားပဲကြီးဆိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ပျော်ရွှင်စရာတွေနဲ့ကြုံရဖို့ရှိတယ်။ပြီးတော့ကိုမျောလင်းထားတဲ့အရာတွေကိုလိုချင်တဲ့အရာတွေရဖို့ရှိတယ်။တခုရှိတာကဒီတစ်ပတ်တာကာလထဲမှာအထင်ငော်လေးတွေပြီးတော့ဟိုကိုအနေနဲ့ဖြည့်ရှင်းစရာလေးတွေအနှင်းငယ်တော့ကြံနေတတ်တယ်။အဲ့ဒီဖြည့်ရှင်းစရာတွေအထင်ငော်တွေကပြောရလောက်တဲ့ကိစ္စမျိုးမဟုတ်ဘူး။မိမိအနေနဲ့မေ့ထားလို့ရတယ်၊ခြံထားခဲ့လို့ရတဲ့အရာမျိုး။အဲ့ဒီလိုအရာမျိုးတွေကလွဲပြီးတော့ကြံတဲ့အရာတွေကတော့ကိုအနေနဲ့ဒီတစ်ပတ်တာကာလထဲမှာရလက်ကောင်းနေရဖို့ရှိတယ်။ပြီးတော့စနေသားမီအလုံးလုံးကန်နေတဲ့ကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဒီအနေနဲ့ထူးခြားရနေတဲ့စာချုပ်စာတမ်းပိုင်းနဲ့ပတ်သက်ပြီးတော့ဝင်ငွေတွေရတတ်တယ်။စာချုပ်စာတမ်းပိုင်းနဲ့ပတ်သက်တဲ့ဝင်ငွေတွေအထူးကောင်းမွန်တဲ့ကာလဖြစ်ပါတယ်။ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်စားစနေသားသမီးတွေနဲ့ဝန်ထမ်းတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာမိတ်ဆွေအစ်တွေရတတ်တယ်လို့အဲ့ဒီမိတ်ဆွေအစ်တွေရဲ့ကောင်းကျိုးပေးခြင်းမျိုးတွေလည်းရဖို့ရှိတယ်။ပြီးတော့မိမိအနေနဲ့အလုတ်တင်တွေကိုပြန်ပြီးတော့တင် जा ပေးရတာမျိုးတင်တန်းပြတ်ပေးရတာမျိုးတွေကြုံရဖို့ရှိတယ်ပါတယ်အဲ့ဒီလိုတင်တန်းပြတ်ရင်းနဲ့ကျန်တဲ့အထက်လူကြီးတွေရဲ့ကိုယ့်ကိုတရေထားမိခြင်းနောက်ထပ်ယာတို့ပိုင်းနဲ့ဆိုင်တဲ့ကိစ္စမျိုးယာတို့တိုးခြင်းနဲ့ဆိုင်တဲ့ကိစ္စမျိုးတွေတွေယာထားခြင်းတွေတတ်မှတ်ခြင်းမျိုးတွေကိုခံရဖို့ရှိပါတယ်ပြီးတော့စနေသားမီကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ကတော့ရှေ့ပိုင်းမှာပြောသလိုစာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်ပြီးလုပ်ကန်နေတဲ့သူတွေဆိုရင်အထူးကောင်းမွန်တဲ့ရလဒ်မျိုးတွေရဖို့ရှိပါတယ်ပြီးတော့စနေသားမီးရဲ့ငွေကြေးကန်နဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာငွေကြေးကန်ကရာခိုင်နှုန်း80လောက်ကြီးကောင်းနေတဲ့ကာလဖြစ်ပါတယ်။နိုင်ငံခြားသောဝကြံ့ရနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားကိစ္စတွေကတော့ခေတ္တခဏဆိုင်းငံ့ထားဖို့လိုအပ်ပါတယ်။ရဝင်းနဲ့ဆိုင်တဲ့ကိစ္စတွေနိုင်ငံခြားနဲ့ဆိုင်တဲ့ကိစ္စမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာမစတင်တင်သေးတဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စ interview ကိစ္စတွေဆိုရင်တော့ရလက်ကောင်းတွေရဖို့ရှိသလိုမိမိမျှော်လင့်ထားတဲ့အဖြစ်မျိုးတွေရဖို့လည်းရှိပါတယ်။ကျမိုင်းနဲ့ပတ်သက်ရင်တော့စနေသားသမီးတွေအနေနဲ့အယိုးအစ်စ်ကြိုက်ခဲတာမျိုးအဲ့ဒီလိုဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူစနေသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာမိမိရဲ့စိတ်နှလုံးပင်ပန်းတာမျိုးမွန်းကျက်သလိုခံစားရမျိုးတွေဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ကိုချစ်သူနဲ့ကိုနဲ့ဂျားမှာဂျားဝင်တဲ့ပြဿနာမျိုးလေးတွေလည်းရှိတတ်တဲ့အတွက်ဒီတစ်ပတ်တာကာလထဲမှာစိတ်တွေအယံကိုပင်ပန်းဆင်းရဲတတ်တဲ့ကာလဖြစ်ပါတယ်။အခြေရင်းကန်ညံ့နေတဲ့ကာလပါပဲ။အိမ်အောင်တဲ့စနေသားသမီးတွေအနေနဲ့ကတော့အိမ်အောင်ရေးမှာအနှံ့ငယ်ခက်ခဲဖို့ရှိသလိုအဲ့ဒီအခက်အခဲတွေကိုကြော်လွှားသွားနိုင်ရင်အရန်ကိုကောင်းမွန်လှပတဲ့ပန်းနိုင်ကလည်းစောင့်ကြိုနေတဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တာကာလထဲမှာအခက်အခဲနဲ့ကြုံရမယ်အဲ့ဒီအခက်အခဲကိုတော့ကြော်လွှားနိုင်တဲ့အင်အားရှိဖို့လိုပါတယ်ထီထိုးမယ်ဆိုတော့စနေသားသမီးတွေအနေနဲ့6နဲ့6ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖျားမှာလက်ဖက်ရည်ဖျားကိုလှူဒန်းပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာ